ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့ရမတ်ဇောဆိုတဲ့ဝတ္ထုဇာတ်လမ်းအပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင ရန်နေငယ်တွင်မှာပဲကိုထင်းကျော်မမျော်လင့်မဲနဲ့ပြန်ရောက်လာ၏မမျက်တွေကကိုထင်းကျော်ကိုရုတ်တရက်မြင်လိုက်တော့ချက်သိန်းတစ်ဖြည်းဖြည်းထထသွားပါ၏ရှင်တုံပတ်တုံဖြစ်ပြီးဒီလူ့ကိုအလွယ်တကူတန်းနိုင်ပါမလားလို့လည်းတွေးမိတယ်ကိုထင်းကျော်ကတော့ထုံးစံအတိုင်းမမျက်တွေကိုဖုတ်လိုက်တဲ့ငပိရှိတယ်လို့တော့မအောင်မိပဲအိတ်ခမ်းထဲကိုဝင်ပြီးတော့တခေါခေါနဲ့အိပ်ပျော်နေတယ်ဘာပဲဖြစ်ဖြစ်ဒီလူကြီးသေရမယ်လို့တွေးပြီးပတင်းပေါက်မှာမျက်နှာသို့ပေါ်အနီအောင်လှမ်းလိုက်ပါ၏ဒီမျက်နှာသို့ပေါ်အနီကကိုထင်းကျော်အတွက်တော့တင်မင်းခေါ်တယ်မှာမျက်နှာတော့ပေါ်အနီကိုမြင်တဖက်ငါရှယ်ဒီကထင်းကျော်ပြန်ရောက်လာပြီဆိုတာကိုသိပြီမမရွယ်လဲစိတ်လုံရှားလုံးလို့ရုတ်တရက်ဘာလို့ရမှမသိဘူးနောက်တော့မှခေါင်းအေးထားပြီးလူရုပ်ပါအောင်လှုပ်ချက်မဲ့အချမ်းစီတွေကိုပြန်ပြီးတော့စဉ်းစားပါတယ်ကိုထင်းကျော်အတွက်ပထမဦးဆုံးနွားနို့တစ်ခွက်လိုတယ်လို့တွေးမိတယ်ဒါကြောင့်ကိုထင်းကျော်မနှိုးမိမှခလန်းလန်းချံအောင်သွားပြီးနွားနို့တစ်ပိတ်သာသွားဝယ်ပါတယ်အင်းဝင်ရောက်တော့မိမွေပြီးနွားနို့အိုးကိုချိုးလိုက်တယ်။နွားနို့အိုးကိုခိုင်းထားတဲ့သူ့မရဲ့လက်တွေတဆတ်ဆတ်တုံရင်နေပါလေ။နွားနို့ကိုချိုးပြီးတကြားနဲ့စာအနှဲငယ်ထဲတဲ့ကြက်ဥအစိမ်းသုံးလုံးနဲ့တမယာသီးတစ်လုံးကိုလည်းပုခံတစ်ခုနဲ့အသစ်ပြင်ထားတယ်။ကြက်ဥစိမ်းနဲ့နွားနို့ကိုကြည့်ပြီးမမျက်နွယ်ရင်ထဲမှာနာကျင်လာပါလေ။သူ့မကတော့အိမ်ထောင်ကျစအချိန်ကလေးကလိုလေးသေးမရှိအောင်ကိုထင်းကျော်ကျဉ်းနှံ့အောင်လို့အစွမ်းကုန်လက်လျောပေးခဲ့ပေမဲ့သူ့ရဲ့အိမ်ဦးနဲ့လိုလဲသဘောထားခဲ့ပေမဲ့ကိုထင်းကျော်ကသူမကိုအားရအောင်ပေါင်းသိပြီးရဲ့နောက်မှာတော့ရိုးဤသွားတဲ့အချိန်မှာမင်းသားကောင်းဆောင်းထားတဲ့ဘလူးရုပ်လည်းတဖြည်းဖြည်းပေါ်လာခဲ့ပါရီမမြနယ်လည်းအတွေ့အုံရပ်ပြီးတော့ဗီဒိုထဲကဆေးပလင်းကိုယူကာဆေးတစ်လုံးတောက်ထားလိုက်ပါရီနှလုံးရောဂါဆေးကိုမြင်တော့ကိုထင်းကျော်ရက်စက်ခဲ့ပုံများကိုလည်းပြန်လည်မြင်အောင်လာပါရီသူမယောဂါထပ်ပြီးတေလူမျောပါဖြစ်နေတဲ့အချိန်မှာဆေးပလင်းကိုယူမပေးဘဲကျမ်းမြင့်မော်ပစ်ပေါက်ခဲ့လို့ကျမ်းမြင့်မော်မှာဆေးလုံးများပြန်ကျဲသွားပါရီသူမမှာတေလူမျောပါဝေဒနာခံစားနေရတဲ့ကြားကနေကျမ်းမြင့်မော်ကိုကုန်ပြီးတော့ဆေးလုံးကိုယူတော့ခဲ့ရပါတယ်။ကိုထင်းကျော်ဆိုတော့ကမိမတယောက်ရဲ့တေလူမျောပါအချိန်မှတောင်အာမကိုရတဲ့ယောက်ျားပါ။ဒီလိုလူမျိုးဟာငရဲပြီမှာပဲနေတင်တာအသေးချပါပဲ။မမရွယ်လည်းသူမရဲ့ဆုံးဖြတ်ချက်ခိုင်မာပြသသွားပြီးအိတ်ဆေးပလင်းကိုအန်ဆွဲတဲ့ရကနေဆွတ်ထုတ်ပါတယ်။ပြီးတော့စက္ကူတစ်ရွက်ပေါ်မှာဆေးလုံးလေးကိုတင်ပြီးပလင်းတစ်လုံးနဲ့ကျိတ်ပါတယ်။ဆေးမှုန့်နေဖြစ်သွားတော့နွားနို့ဖန်ခွက်ထဲကိုထည့်လိုက်ပါတယ်။ပြည့်တဲ့အခါကြက်ဦးနဲ့နွားနို့ဖန်ခွက်ကိုလင်မန်းထဲထည့်ပြီးတော့အသင့်ပြင်ဆင်ထားလိုက်ပါတယ်။အချိန်နီးကပ်လာတာနဲ့အမျှမမျက်နွယ်ရဲ့စိတ်တွေတဖြည်းဖြည်းလှုပ်ရှားလာတယ်။သူ့ရဲ့လှုပ်ရှားနေတဲ့စိတ်ကိုအတက်နိုင်ဆုံးထိန်းတဲ့သဘောနဲ့ဖျားစင်ရံပဒီကိုယူပြီးပဒီစိတ်နေလိုက်ပါတယ်။ပဒီကိုပတ်မပြည့်မီမှာကိုထင်းကျော်အဲ့ရာနိုးလာလို့မှန်တင်ခုံရှိမှသူမကိုသူမအလှပဆုံးဖျက်အောင်လို့ပြင်ဆင်လိုက်တယ်။ပြီးတော့အလုံးမဲ့ပါလွာတဲ့ခေါင်းလေးကိုဝေပြီးကိုထင်းကျော်ရှိရာကိုတည်တည်ငြိမ်ငြိမ်နဲ့ရှောက်လှမ်းသွားတယ်။ကိုထင်းကျော်ကိုမြင်တော့နှစ်လို့ဘွယ်အပြုံးနဲ့နှုတ်ဆက်လိုက်ပြီးရှင်ပြန်ရောက်ပြီလားလို့မေးတယ်။ဒီအခါကိုထင်းကျော်ကမျက်နှာကိုရှုံ့မဲ့ပြီးပြန်ရောက်လာလို့တရေတောင်အိပ်ပြီးပြီမလား။ဘာလို့အပေါ်ရင်မင်းနေတာလဲလို့ပြောတယ်။မမြနယ်ကတော့စိတ်ထဲမှာယုံရှာနေပေမဲ့မျက်နှာအပြုံးမပြတ်ပဲ။ရှင်နဲ့ကျမဆွေးနွေးစရာရှိလို့ပေါ့ရှင်လို့ပြောတော့ကိုထင်းကျော်ကဘာများဆွေးနွေးစရာရှိသေးလို့လဲလို့မေးပါတယ်။မကိုလန်းကသုံးထပ်အင်ဂျီကိုရောင်းပြီးရင်ရှင်တကယ်ပဲမိမတွေနဲ့ရှုပ်ပွေတာကိုရက်မလား။ကျမအပေါ်မှာသစ္စာရှိမှလားရှင်ဂတိပေးမယ်ဆိုရင်တော့တုံးထက်အင်ကြီးကိုရောင်းဖို့အတွက်ကျမခွင့်ပြုမယ်လို့ပြောလိုက်ပါတယ်ဒီလိုမျိုးမမျက်နယ်ရဲ့မထဲမှတ်ထားတဲ့စကားကြောင့်ကိုထင်းကျော်လည်းအလွန်ပဲကျဉ်းနဲ့အားရသွားပြီဘာတုံးထက်အင်ကြီးကိုရောင်းဖို့အတွက်ခွင့်ပြုမယ်ဟုတ်လားဒါဆိုရင်ငါတကယ်ဂတိပေးပါတယ်ကွာတုံးထက်အင်ကြီးကိုရောင်းပြီးရင်ဘယ်မိမနဲ့မှမရှုပ်တော့ဘူးလို့ပြောတယ်ကောင်းပြီလေရှင်တကယ်ဂတိပေးတယ်ဆိုရင်တော့တုံးထက်အင်ကြီးကိုရောင်းလိုက်ပြီးတော့ကျမအချိန်မရွေးလက်မှတ်ထိုးပေးပါမယ်ရှင်နဲ့ကျမပြေလည်သွားတဲ့အထိတ်မှန်နေနဲ့ရှင်အတွက်ကျမစီစဉ်ထားတာလေးတွေကိုကြည့်ပါအောင်လို့ပြောပြီးအိတ်ခမ်းရှိရာဇဝဲပေါ်မှာပြင်ဆင်ထားတဲ့နွားနို့ဖန်ခွက်နဲ့ကြက်ဥအစိမ်းသုံးလုံးကိုပြလိုက်ပါရင်ကိုထင်းကျော်လည်းနွားနို့နဲ့ကြက်ဥတွေကိုမြင်တော့သဘောပေါက်ဟန်နဲ့တဟားဟားရှီမောလိုက်ပြီးမင်းကငါ့အတွက်ကြိုတင်ပြီးတော့ပြင်ဆင်ထားတယ်ပေါ့ဟုတ်လားအေးပေါ့လေမင်းနဲ့ငါနဲ့အေးဆေးမနေရတာအတော့အကျနေပြီကိုမင်းငါ့ကိုမျှော်လင့်နေမယ်လို့ထင်နေမင်းကိုဂရုမစိုက်မိတာငါရဲ့အပြစ်ပါပဲကွာလို့ဆိုတော့မမရွယ်က
ชักกูชักแกมูยาลูบีจะมาเราเสียนบอกมาเบียงเลยบ่าวเสียนโอเชนี่เซบ่าจะมาเราเองเอาอีเซมาเบียร์ได้ด้วยเปล่าที่ที่เจนี่เขียนเลยเอเชนี่น้ำย้อยเสียกาวเนื้อลูกเบียร์เลยค่ะกูเทนจ่อเลยชงมาเรื่อยๆเนี่ยถ้าฮ่าฮ่าอยู่บ่ารีที่น้ำมาเราพักแค่เนี่ยนอนดูพังกูอยู่บีร์ดองงงตาวเลยบ่ารีมามีอะไรกูเทนจ่อนอนดูตาวนี่เลยปงกูใส่ลูกชาจ่อเนี่ยสั่งจีนี่บ่ารี ลูกยุ่งมาเองน้องสาวเชิงงูเจ้าตัวมาโมโลเช่นนี้มันน่าจริงจีกูมุ่งเนี่ยมูดี้ยงชามูรีชอบถ้วยโลนี่เลยกูเทนจ่อฮะเจ้าตัวลงงูเพราะแค่เนี่ยพ่อเทวีแต่มีอะไรที่เชื่อเนี่ยบารีที่น่ามามีอะไรไปพับบีไอ้แค่เนี่ยข้อสังลาบารีมามีอะไรเลยเลี้ยงเพื่อดูมองลงลูกไอ้สิริไม่มีอะไรสัญญาบารีสุดดังเลยบารีกูเทนจ่อฮะไอ้แค่เด็กเขาจะชอบบีประเดี๋ยวเขาแค้นสิ่งอะไรไปบารีกูเทนจ่อฮะ ใส่แตงจ้ากำมะกรอายุแค่สามเดือนเองไงขนาดจ้ารอแต่ว่าแตงไรบีปลุกเช้าเลยที่นี่เอเชียเลยจ้ามีน้องๆพ่อลงมาเราบุรุษเบียวีมามีอะไรขนาดกูว่ามาเวไอเบียวตัวเก็บไว้มามีอะไรกูเทียนเจ้าเบียวตัวมีรอเวสามีเบียวเวก้าไอเบียวนี่เลยกูเทียนเจ้าจีบีสักตานายุก้าตีกันนี่เรามาตานายุเจนตีเรือรู้เยอะๆบีประเดี๋ยวบอกกันเลยแต่พ่อไอมาชี้เฉลี่ยวชอบเบียวอะไรบารีเฉลี่ย ประเดี๋ยวบอกกันในสังจีนี่ดูสุดอ่ะมามีอะไรเช็คเบียร์เราเช็คเช่นที่บารีไอหมอกูมูชูทบีเดลารีกันนี่มามาไอหมอจ้าเนี่ยกูเทียนจ่อยมูยาวจีบีแต่นายุกังเราไอหมอจ้าตัววีตูโน้มลากันมาจะมาดูมีอะไรส่งยืนเรื่องเนี่ยอุชายาไม่รู้เปล่าเลยมามีอะไรเลยกูเทียนจ่อยขนาดกูจีโอจีบีดอกเทียนหลังตัวลงในบารีเฉลี่ยมามีอะไรเจ้าในแมนดิโลก้าวไอท่าจะมามีอะไรที่กังจีเอโกเอาเท้าเอียนส่งทั้งปุยามี จะมาดูเจ้าเจ้าแต่ละรูรูเมียวตุลันโนลันไหนเนี่ยรู้เลยตู้เย็นขนาดกูจิโอกระเทียมว่านี่เจ้าเมียมาอุชามีปีนอเจ้ามาถือยอดได้สวยบีลีกาสิอยู่ตัวเมลูพี่อะไรมามีอะไรรู้เลยกูเทียนจ่อยขนาดกูจิโอกระเทียมเอาคักคักคักใช้ยาบารีเชลีกาไม่มาเรียนมาหรอกอ่ะโต้ตามมาเรียนมาปาราโมลูตัวบาดีเลยตุลันเนี่ยกูเทียนจ่อยลีกาสิอยู่สักคนตัวจารีลีกาเอาอย่างดอกเชื่อใจอย่างนั้นเดียว เอาเท้ามาบีรอเตะตัวรีเอ็งเอาเท้าเด็กมาจีกูรอเชลีย่าตีชาไปบีดาพี่บารีตัวเขาโกเทนจ่อยขนาดกูเอ็งเอาพี่เป้าเตะมาตัวบุตรเป็นจารีที่เชื่อมาเว้เอ็งเชื่อเด็กมาจีอาเข้าแต่งเราดาวกูจ้าเลยยาบารีเด็กเขาเข้าแต่งเจ้ามามีอะไรเนี่ยเชลีรู้เชื่อมาไกลมีเล็กมาไกลมีพี่ตัวรีที่เราเชลีก้ากำลังกันเนี่ยตัวเอกกูจีกูเอ็งเอาเป้าเอ็งยังส่งช่วยอาอังลูกบี่รี เชลีโร่กูเทียนจ่อยขนาดกูจิโอเอ็งเอาเป้าช่วยบีโร่เจ้าเอ็งยังนั่งมาพอทาร์ไลบารีเด็กเขาเข้าแต่งอ่ะสบีโร่ทบอนี่ลงพิจารณาเจ้าเชลีย่าเอ็งเชื่อเด็กมาจิโอจีบีตัวพ่อเองไปเลยไหมมาพ่อเองจะมาดูตั้งแต่ยามวันตัวแม่ลูกเบียวีเด็กเขาเสียเอาตัวทบอนี่มามีอะไรกันหรอเจ้าเอ็งยังนั่งมาไอเบียวนี่เลยกูเทียนจ่อยไม่ยัดเย็ดจีบีโร่เช่นเดิมเป็นเดิมเช่นเดียวกันเชลีเด็กมาจิโอพูดเลยด้วยเด็กเขาว่ามา ชักว่าลูจีต้องเลี้ยวด้วยเลยยาบารีชักว่าลูจีเดียวกับเชลีโอจีบีอ๋อตัวมาจีเลยสิเนี่ยอูเลี้ยวว่าเอ็งเชนเอเบียนี่ตลาดลูที่รู้ว่าเว้ยอูเลี้ยวกับใจกระเล็บพยายามจีเป็นสมมติเป็นเสมอด้วยลูกแข่งทัวร์เนี่ยบ้าตัวมาจีโร่ตลาดเดียดตลาดด้วยเทวินชาวบ้าเว้ยลูกเปล่าเลยที่รู้เชลีเลยชักว่าลูจีด้วยกูลุงเว้ยเทวินโร่แต่เขาตายยาเปลี่ยนไปเลยบารีปีโร่ตัวเนี่ยมามีอะไรรู้กูเทียนเจ้าเชลีเป็นเพื่อเทชาวบ้าด้วย เปลี่ยนเลยเปลี่ยนเส้นจ้าบารีไอ้หน้าเปิดเขาเพื่อนบีกูเทียนจ่อยขนาดกูจิโอชี้แนะเขาว่ามาบีโร่ต้องเล่ลีบเอาเต็นไลบารีมามีอะไรก็ต้องเล่ามาเว้ยไม่เอจีบีที่ได้ตัวเองพี่บ้ามาเชลีแต่ยาวๆมีขั้นไม่รู้เปล่าเลยเชลีอาเป้าเว้นเจียวมีลงเวจีได้บีทำให้สาขามาขึ้นอะไรก็สอนอีอยู่อยู่ได้บารีปีโร่ต้องเล่าก็สอนในอะไรเด็กค่ะกูเทียนจ่อยขนาดกูจิโอมีอะไรบ้างที่เราสอนน้องชงตัวบารี จะมาดูเชลีเป็นเสี่ยวตัวลุยยาวิลูเปล่าเลยมามีอะไรก็รอเที่ยงตรงลงหันเองพี่บ้ามาลาเชลีเยลูทำไม่เป็นมาเลยเชลีเลยมามีอะไรบ้างคงเต้นเต้นสกันเลยบีอารมณ์บีโร่ไหมเชื่อใจอยู่ยืนท่าซะจะมาดูปัญหาของชาวโร่ไหมเอาเจ้ามาลูเปล่าเลยมามีอะไรฮะเชลีสกันท่าเลยแล้วเท่านี้เอ็งอะไรตัวมาเสี่ยวเวลาดูแข่งซาได้ยังไงถ้าเจ้าเขาเนี่ยบีจะมาดูตัวจ้าเมลูตัวดูรีเปล่าเลยบารีตัวเนี่ย ต้องเล่นเร็วแต่ยุ่ยยุ่ยในต้องตัวจารีอาเชียนเนื้อวิดีโอเช่นพี่บีตัวรู้เทนาร์ได้ไหมเอ็งเอาแบบชาวเนื้อไปเบาในทุเรศแล้วมา
လူတယောက်မှမရှိပါဘူးတွန်းလဲလေးရအလေးချိန်တိတ်မရှိပေမဲ့ချမ်းငယ်လေးတွေရှိလို့အားဆိုင်ပြီးတော့တွန်းရတဲ့အခါရှိတယ်တနေ့ရောက်ရောက်တော့တွန်းလဲရချိုင်းလေးကိုကြားလို့သူတို့နှစ်ယောက်အားဆိုင်ပြီးတော့တွန်းမှရွေ့ပြန်ပါတယ်ဒီအချိန်မှာပဲလူတန်ကြားလိုက်ရတဲ့အတွက်နှစ်ယောက်စလုံးခေါင်းနှပန်းကြီးသွားတယ်မမညွေကလူတန်ရောက်အမလေးလိုရေရွတ်လိုက်မိတယ်အတန်ကြားရကိုကြည့်လိုက်တော့သူတို့ရဲ့နှစ်အိမ်ကျော်ကချမ်းစည်းရိုးအနောက်မှာငွေတိုးချီစားတဲ့ဖွားကြီးကိုမြင်ရတယ်အဖွားကြီးကတွန်းလဲကိုဆက်စုတဲ့ဟန်နဲ့ကြည့်ပြီးလဲဘော်မှာဘာတွေလဲလို့မေးပါတယ်မမညွေလည်းစက်တေးတေးပြီးတော့ဘာပြန်ဖြေရမှန်းမသိဘူးရှယ်လီကတော့အရေးမကြီးတဲ့ဟန်ပန်နဲ့အိမ်မှာအသုံးမဝင်တော့တဲ့အမိုက်တွေကိုသွားလွှတ်ပြစ်မလို့ပါလို့ပြောတော့အဖွားကြီးကကိုထင်ကျော်ရဲ့ခန္ဓာကိုယ်မှာအုပ်ထားတဲ့ကော်ဇောနေကြီးကိုလိုချင်တတ်မှတ်စိတ်နဲ့ကြည့်ပါတယ်ကော်ဇောကိုလည်းလွှတ်ပြစ်မှာလားလို့မေးတော့ရှယ်လီကခေါင်းကိုခါရမိကော်ဇောတော့မလွှတ်ပြစ်ပါဘူးကျမတို့ပြန်ယူမှာပါတော်တော့မယ်တော့အဖွားနေဝင်တော့မယ်လို့ပြောပြီးတော့အဖွားကြီးရဲ့အနီးကနေကမန်းကတန်းထွက်ခဲ့ပါတယ်သူတို့နှစ်ယောက်စလုံးခြေတွင်းပြက်စီရောအများဆုံးရအောင်လို့တွန်းလဲကိုကမှုရှုထိုးတွန်းခဲ့တယ်ဒါပေမဲ့ကျင်းနေချိုင်းနေရှိနေလို့လွယ်လွယ်ကူကူနဲ့တော့တွန်းလို့မရခဲ့ပါဘူးခြေတွင်းပြက်စီကိုရအောင်လို့နှစ်ယောက်စလုံးချွေးတီးတီးကြအောင်တွန်းရင်းနဲ့ရှယ်လီရဲ့ထမိန်တစ်ထွားလောက်ပြဲသလိုမမညွယ်ရဲ့ဖက်နဲ့တစ်ဖက်လည်းတဲချိုးပြတ်သွားတယ်ခြေတွင်းပြက်ကိုရောက်တော့နှစ်ယောက်စလုံးအသက်ကိုအနေနဲ့ရှူရပါတယ်ရှယ်လီလည်းပဝင်းကျေကိုမျက်လုံးဝေ့ကြည့်လိုက်ပြီးကျမတို့မှအချိန်သိမ့်မရှိတော့ဘူးဒီလူကိုအများဆုံးရေတွင်းနဲ့ပြစ်ချရမယ်လို့ပြောတယ်မမညွယ်နဲ့ရှယ်လီတို့ကိုထင်ကျော်ရဲ့ခန္ဓာကိုယ်ကြီးကိုမနိုင်တနိုင်မှပြီးရေရင်းပေါင်ပေါ်ကိုကိုတစောင်းတင်လိုက်ပါတယ်ဒီချိန်မှာပဲကိုထင်ကျော်ကရုတ်တရက်အိတ်ဆေးပြဲပြီးတော့လန်တို့လာတယ်သူ့ရဲ့ကိုခန္ဓာကြီးရေရင်းပြတ်ပေါင်ပေါ်မှာရောက်နေမှန်းသိလို့လန့်ဖြန့်ပြီးကော်စောအောက်ကနေရုံထွက်ပါတယ်အထိတ်တလန့်နဲ့ဟဲ့ကောင်မကြီးငါ့ကိုဘာဖြစ်လို့ရေရင်းထဲကိုချရတာလဲမလုံနဲ့ဆိုပြီးတော့ရေရင်းပေါင်ပေါ်ကနေကုန်းယုံထလာတယ်မမညွယ်လည်းကိုထင်ကျော်လန်တို့လာတာကိုမြင်လို့လက်ပြလွတ်မတက်ကြောက်ရွံ့သွားပါတယ်ရှယ်လီကကိုထင်ကျော်ကိုရေတွင်းထဲကိုစောင့်ထုံးပြီးတနာယူအောင်ရေတွင်းထဲကိုကြာပြီးတော့သေပေတော့လို့ကြုံသွားတယ်။ပြီးတော့မမညွယ်ဘက်ကိုလှည့်ပြီးမညွယ်တွန်းချတွန်းချရေတွင်းထဲကိုတွန်းချလို့ဩဟစ်လိုက်ပါတယ်။ဒါပေမဲ့မမညွယ်ကတော့ကြောင်ငေးပြီးတော့ကြည့်နေသေးပါ။ကြောက်တတ်တဲ့မမညွယ်ကသတိလက်လို့ဖြစ်နေပါတယ်။မမညွယ်ကြောင်ပြီးတော့ကြည့်နေနဲ့ကျမကိုကူအောင်လို့ဩဟစ်သတိပေးတော့မှမမညွယ်သတိပြန်ဝင်လာပြီးကိုထင်ကျော်ကိုတွန်းချပါတယ်။ကိုထင်ကျော်ဟာမိမနှစ်ယောက်ကကူတွန်းတော့အခြေအနေမဟန်တော့ပဲရေတွင်းထဲကိုပြုတ်ကျလို့နီနီဖြစ်သွားတယ်။ရေတွင်းပေါအောင်အတင်းဖတ်ပြီးတော့တွတ်တက်ဖို့အတွက်စူးစမ်းနေတဲ့အချိန်မှာရှယ်လီကအသင့်ဆောင်လာတဲ့ဓားပြောင်းထုတ်ယူပြီးကိုထင်ကျော်ရဲ့ကြောကိုထိုးဆိုက်လိုက်တယ်။ကိုထင်ကျော်လည်းအားကနေအော်ပြီးတော့ရေတွင်းထဲကိုပြုတ်ကျသွားခဲ့ပါတယ်။ကိုထင်ကျော်ကလှမ်းဆွဲလိုက်တဲ့အတွက်မမညွယ်ရဲ့ပလဲပတိဟာရေတွင်းထဲကိုပြုတ်ကျသွားတယ်။သူတို့နှစ်ယောက်ရေတွင်းထဲကိုကုန်းပြီးတော့ကြည့်လိုက်တော့ပဝင်းကျင်မှာအမှောင်ဖုံးနေတဲ့အတွက်ဘာမှမမြင်ရတော့ဘူးရေတွင်းပြက်ထဲမှာလည်းငြိမ်သက်လို့နေပါတယ်ကိုထင်ကျော်ရဲ့ရုံးကန်လှူရှားတဲ့နေကိုလည်းမကြားရတော့ပါဘူးအတန်ကြာတော့မှရှယ်လီဟာတဆတ်ဆတ်တုံ့ပြန်နေတဲ့မမညွယ်ကိုဖတ်ပြီးဒီကောင်ကြီးသိပြီကျွန်မတို့ဘဝလွတ်လပ်သွားပြီလို့တီတိုပြောတယ်မမညွယ်ကတော့အကြောက်လုံးပြီးစကားမပြောနိုင်ဘူးရှယ်လီကသူ့မကိုပွေဖက်ပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်အနောက်ဘက်မှာရှိတဲ့တကားကိုမြင်ပြီးအတန်တော်တော်ရရင်နဲ့သူတကယ်သေးပါမလားကျမတို့ဒုက္ခပေးဖို့မလားလို့မေးမြန်းပါတယ်ရှယ်လီကမမညွယ်ရဲ့နှဖူးကစမ်းစားလေးတွေကိုလက်နဲ့တတ်တင်ပြီးရေတွင်းထဲကိုအသေးချာစောင့်ကြည့်ခဲ့တာပဲသူ့အသံကိုမကြားရတော့ဘူးသူသေသွားပါပြီလို့ပြောတယ်ရှယ်လီဟာမမညွယ်ရဲ့လေတိုင်ကိုအကြည့်ရောက်သွားပြီးဟမ်ရှင်းရဲ့လပင်ကပလဲပတိဘယ်ရောက်သွားလဲလို့မေးတယ်ကျမကိုဟိုလူကြီးလှမ်းဆွဲလိုက်တော့ပလဲပတိပြက်ပြီးတော့ရေတွင်းထဲကိုကျသွားတယ်လို့ပြောတဲ့အခါရှယ်လီကမမညွယ်ကိုဖတ်ပြီးဒီလူကျမရဲ့ဓာတ်ချက်ကိုမိပြီးတော့ရေရွင်းထဲကိုပြုတ်ကျမှာငရဲပြီးရောက်သွားတာဖြစ်မယ်လို့ပြောပါတယ်။ရှယ်လီရဲ့မူရကတော့သူ့မကိုသူ့မကောင်းကောင်းထိနေတဲ့မူရမျိုးဖြစ်ပေမဲ့မမညွယ်ကတော့သူတို့လုပ်ခဲ့တဲ့မကောင်းမှုကိုတန်ဟုံအောင်တွေးပြီးတော့စိတ်ချောက်ချနေပါတယ်။လူတယောက်ရဲ့အသက်ကိုတတ်ဖြတ်ခဲ့တဲ့အတွက်သူတို့ငရဲကြီးတော့မယ်လို့တွေးပြီးစိတ်ဆင်းရဲနေကြပါတယ်။ရှယ်လီကမမညွယ်ကိုကြည့်ပြီးကိုယ့်အကူအပြစ်တင်နေရလားမိမသားတို့တရားလုံးအတွက်ကျမတို့စွန့်စားခဲ့တာပဲလို့ပြောလိုက်တယ်မမညွယ်ကတော့စိတ်ရွှင်လန်းဟန်မရှိပဲရှင်ဘာဖြစ်လို့သူ့ကိုတပ်ဖို့တတိတွေရှိနေရလဲလို့မေးလိုက်တော့ရှယ်လီကမမညွယ်ကိုနားမလည်ဟန်နဲ့ရှင်သူ့တန်တနေရလားသူ့လိုလူဟာကျမတို့အတွက်လိုအပ်နေသေးလို့လားလို့မေးတယ်ဘာဖြစ်ဖြစ် तू ကကျမရဲ့ယောက်ျားဖြစ်ခဲ့ဘူးတယ်လေလို့ပြောတဲ့အခါရှယ်လီကလှောင်ပြောင်းပြောင်းလိုက်ပြီးရှင်ယောက်ျားကျမကိုလည်းမတရားကျင့်ဘူးတယ်နောက်ပြီးတော့အခွင့်အရေးရရင်မိမချော့မိမလှမှန်သမျှသူ့အိတ်ခဲတာပဲသ
ူတို့လူကိုဘာလို့တံမိုးထားနေရလဲလို့မေးတော့မမတွေကခေါင်းကိုခါရမ်းပြီးကျမလူယုံမအောင်ဘယ်တော့မှမတန်းတောက်ဘူးတိတ်ပြီးတော့ရှင်မုံတယ်လို့ပြောလိုက်ပါတယ်ရှယ်လီကမမတွေရဲ့ပခုံးကိုဖတ်ပြီးကတင်းပေါ်မှာအတူတူထိုင်လိုက်ပါတယ်ဒီနောက်မမတွေပါလေးကိုနမ်းလိုက်ပြီးရှင်ကိုကျမစိတ်မချဘူးဒီအိမ်မှာကျမအတူတူလာပြီးမှဖြစ်မယ်ရှင်တယောက်တည်းစိတ်မချဘူးလို့ပြောလိုက်တော့မမတွေလည်းရှယ်လီကိုစကားမတုတ်ပြန်တော့ပဲရင်ခွင်ထဲကိုတိုးဝင်နေပါတယ်ရှယ်လီကတော့မမရနွယ်ရဲ့ပခုံးကိုဖယင်းနဲ့ကျမတို့ဘဝသက်ရောက်တော့မှာပါလို့တီတိုးပြောလိုက်ပါတယ်ခုထင်းကျော်ရေရင်းထဲကိုကြာပြီးတော့နောက်တနေ့မှာမမရနွယ်အိယာကနေအစောကြီးနိုးလာပါတယ်ညတညာလုံးအိတ်မပြောဘဲလူရုပ်မာရဲ့မျက်နှာကိုပဲမြင်ရောင်နေပါတယ်မမရနွယ်လည်းရှယ်လီရဲ့ခန္ဓာကိုယ်ဘဝကနေမျက်နှာလွှဲလိုက်ပြီးတော့ကရင်ဘဝကနေထားရတယ်ပြီးတော့အိတ်ခန်းရဲ့အနောက်ဘက်ကိုရှောက်သွားပြီးပဒင်းပေါက်ခန်းစည်းကိုလမ်းကြည့်လိုက်တော့ရေရင်းပြန်လာမှမြင်လဲရတဲ့မြင်ကွင်းကြောင့်မမရနွယ်လည်းအသက်ရှူရလို့မတဖြစ်သွားရီပြီးတော့မျက်လုံးပြူမျက်စံပြူနဲ့ရှယ်လီကိုအော်ဟစ်ပြီးတော့ခေါ်ပေါ်ပါရီရှယ်လီလည်းအိယာကနေလန်လို့လာပြီးပဒင်းပေါက်ကိုပြေးကြည့်လိုက်ပါရီဒီအခါရေရင်းပြတ်အနီးလူကြီးတွေရောက်နေပြီးတော့ရေရင်းပြတ်ထဲကိုငုံကြည့်နေကြတာတွေ့ရတယ်မမများတွေလည်းတကူလုံးတုံတုံရင်ရင်နဲ့ဘလို့လောက်ကြမလဲလူကြီးရောတွေ့သွားတော့မယ်ရေရင်းပြတ်ထဲမှာကိုထင်းကျော်ရှိတာကိုသူတို့ဘလို့လောက်ပြီးတော့တီးသွားတာလဲကျမတို့တတ်တာကိုတီးသွားပြီလားလို့မေးမြန်းတယ်ရှယ်လီကမျက်မှောင်ကြုံပြီးမဖြစ်နိုင်တာပဲသူတို့မသိနိုင်ပါဘူးလို့စိတ်လုံရှားတဲ့ဟန်နဲ့ပြောတယ်သူတို့နှစ်ယောက်စလုံးပဒင်းပေါက်ကနေရေတွင်းပြက်ကိုချောင်းကြည့်ပြီးတော့တုံ့လုံနေကြတယ်မမတွေကတော့မျက်နှာတစ်ခုလုံးသွေးမရှိသလိုဖြူဖက်ဖြူရော်ဖြစ်ပြီးတော့နှလုံးရောဂါထလာပါတယ်ရှယ်လီဟာမမတွေအတွက်နှလုံးရောဂါဆေးပလင်းကိုအပြေးလွှားယူပြီးတော့တောက်ခိုင်းရတယ်မမတွေလည်းခရင်ပေါ်မှာတေပလွဲထိုင်ပြီးတော့ရင်ဘတ်ကိုလက်နဲ့ဖိထားရတယ်သူတို့ပြုခဲ့တဲ့မကောင်းမှုရဲ့ခြောက်တံ့ခြင်းကိုခန်းစားနေရရှာပါရီရှယ်လီကတော့အချင်းတွေကိုလက်ပိုက်ကြည့်မနေချင်တော့တာကြောင့်မမရွယ်ရဲ့ပခုံးကိုဆုပ်ကပ်ပြီးရှင်ခဏနေခဲ့ဦးကျမတို့တို့နားကိုသွားပြီးတော့စုံစမ်းကြည့်မယ်လို့ပြောတယ်ခဏကြာတော့ရှယ်လီကမန်းကတန်းပြန်ရောက်လာပြီးလောလောဆယ်တော့ကျမတို့စိုးရင်စရာမရှိသေးပါဘူးတို့ရေရင်းပြတ်ထဲမှာကိုထင်ကျော့ရဲ့အလောင်းရှိတာကိုမသိဘူးလို့ပြောတယ်ဟမ်ဒါဆိုရင်လူကြီးတွေကဘာဖြစ်လို့ရေရင်းပြတ်ကိုကြည့်နေကြတာလဲလို့မေးတော့ရှယ်လီလည်းပဒင်းပေါက်ကနေရေတွင်းပြက်စီကိုငေးမောကြည့်ပြီးသူတို့ကရေတွင်းဟောင်းကိုပြန်ဆယ်ပြီးအသုံးပြုလို့ရမရကြည့်တာတဲ့ဒီနားကလူတွေအတွက်ရေရှားနေတယ်လို့ပြောလိုက်ရမမရွယ်ကအထိတ်တလန့်နဲ့ဒါဆိုရင်လူကြီးတွေကကိုထင်ကျော်ရဲ့အလောင်းကြီးကိုမြင်သွားရင်ဘယ်နဲ့လောက်ကြမလဲလို့မေးမြန်းပါတယ်ရှယ်ရီလည်းစိုးရင်ပူပန်ဟန်မရှိဘဲနဲ့ကျမတို့ပြောင်းရင်းရမှာပေါ့ကိုထင်ကျော်ကိုကျမတို့တတ်တာမျက်မြင်သက်သေမရှိဘူးကျမတို့ခံရင်းလို့ရတယ်ရှင်းဘက်ကပြီးကြီးဖို့ပဲလိုတယ်ကိုထင်ကျော်ဟာမိမရီနဲ့ရှုပ်ပွေနေတော့သူ့ကိုတတ်မဲ့လူတွေအများကြီးရှိတယ်။ကျမတို့ရဲ့လက်ချက်လို့ဘယ်သူမှအတိအကျမပြောနိုင်ဘူး။ရှင်သာအင်ဒရီရရနေလို့ပြောပါရီ။ရှယ်လီရသတိပေးပေမဲ့မမရွယ်ကတော့ထိတ်လန့်တော်လုံးနေစေပါပဲ။တစ်ချိန်မှာပလိတ်တွေရောက်လာတော့မှပဲလို့တွေးပြီးတော့တွန်းလှုပ်ချောက်ချနေပါရီ။ရှယ်လီကတော့သူ့အေးအေးနဲ့လာမယ်ဘေးကိုပြေးတွေ့မဲ့အမူအရာရှိနေပါရီ။ဒီချိန်ကစပြီးတော့သူတို့နှစ်ယောက်ဟာရေတွင်းပြက်ကိုပဲတစ်ချိန်လုံးစောင့်ကြည့်နေကြတယ်။ရေတွင်းပြက်ကိုဘယ်တော့ထိစိတ်ဝင်စားလဲဆိုရင်တော့ထမင်းစားရင်တော့ရေတွင်းပြက်ကိုမြင်ရတဲ့ပဒင်းပေါက်မှာစပွဲခုံချပြီးတော့စားတယ်။ဒီလိုနဲ့တရပီးတရကုံလုံးပြီးသုံးရမြောက်တဲ့နေ့မှာမမတွေကစိတ်ပြမှန်းမှုရဲ့ဒဏ်ကိုမခံနိုင်တော့ဘူး။နှလုံးရောဂါကလည်းပိုပြီးတော့ပြင်းထန်လာတယ်။နှလုံးဆေးတွေကိုပဲတစ်ချိန်လုံးတောက်နေရတယ်။နောက်ဆုံးမှာမမတွေကသီးမခံနိုင်တော့ပဲ။ရေတွင်းပြက်ကိုသူတို့ဘယ်တော့ဆယ်မလဲမသိဘူး။ကျမတို့တစ်ချိန်လုံးထိတ်လန့်နေရတယ်လို့ပြောတယ်။ဒီကရှယ်လီကမျက်မှောင်ကျုပ်ပြီးဒါဆိုရင်တော့လွယ်ပါလေရက်ွက်လူကြီးတယောက်အိမ်ကိုသွားပြီးတော့မတိမတာစုံစမ်းလိုက်ရင်အဖြစ်ထွက်လာမှာပဲလို့ပြောတယ်။မမရွယ်ကပဒင်းပေါက်ကိုကြည့်ပြီးတော့ဒီလိုမေးလိုက်လို့မှကျမတို့ကိုတန်တရားဝင်သွားရင်ဘယ်နဲ့လုပ်မလဲလို့ပြောတယ်။ဒါကတော့လက်ပတ်မေးရမှာပေါ့ဒါမျိုးတွေကိုကျမကျွမ်းတယ်ရှင်ပူစရာမလိုဘူးလို့ပြောပါတယ်။ဒီလိုနဲ့သူတို့နှစ်ယောက်ဟာကြိုက်ကလေးဖယားအနီးမှာရှိတဲ့ရက်ွက်လူကြီးတယောက်ရဲ့အိမ်ကိုသွားတယ်။လူကြီးကိုအိမ်ရှိမှာတန်းပြီးတွေ့လို့အင်းရှိရခုံနှင်းလျားလေးမှထိုင်ကြတယ်ရက်ွက်လူကြီးကရှယ်ရီနဲ့ယင်းဤကျောင်းဝင်ခြင်းမရှိပေမဲ့မမရနွယ်ကိုတော့ကောက်ကောင်းသိပါတယ်ရေတွင်းပြက်နဲ့ပတ်သက်ပြီးတော့ရက်ွက်လူကြီးကတူမကြီးတို့ရဲ့အိမ်နောက်ကရေတွင်းပြက်ကိုပြန်ဆယ်မလို့ဆိုပြီးလူငယ်တဲ့ရက်ကရောက်ခဲ့သေးတယ်အနီးနားပတ်ဝန်းကျင်ကဆင်းရဲသားတွေရေရှားနေလို့ရေတွင်းဟောင်းကိုပဲပြန်ဆယ်ကြည့်လိုက်တော့မယ်မနေ့ပြန်လောက်ကစပြီးတော့ဆယ်တော့မယ်ထင်တယ်လို့ပြောတော့မမရနွယ်လည်းစိတ်လှုပ်ရှားလုံးလို့ဘယ်ဘက်ရေဘက်အောက်လာပါတယ်ချွေးသီးချွေးပေါက်များလည်းကြနေရကြောင့်ရက်ွက်လူကြီးကတူမကြီးကိုကြည့်ရတာအားနဲ့နေသလိုပဲဆရာဝန်နဲ့ပြကြည့်ပါလား။ဩ
သူမကြီးရဲ့ယောက်ျားကိုလွန်ခဲ့တဲ့ချက်ကပဲဖះရရှိမှတွေ့လိုက်သေးတယ်။ကျောက်အိမ်ထဲကနေထွက်ပြီးနှောက်ဆက်မလို့လို့တော့မျက်စိရှိမှတင်ပျောက်သွားတယ်လို့ပြောတော့မမများတွေလည်းခေါင်းထဲမှာမိုက်ကနေဖြစ်သွားပြီးတော့လဲကျမမျောမတက်ဖြစ်သွားပါလိမ့်။မမများတွေရဲ့အခြေအနေကိုရိပ်စားမိတဲ့ရှယ်ဒီကကမန်းကနန်းထိန်းကင်ပေးပြီးရက်ကွက်လူကြီးရှေ့ရနေခတ်တုတ်တုတ်ထွက်လာခဲ့ပါလိမ့်။ရှယ်ဒီကအနီးကိုရောက်လာတဲ့ရထားလုံးတစ်စီးကိုတားပြီးတော့မမများတွေကိုတင်ပါလိမ့်။ရထားလုံးကလာကိုတော့ကြိုက်ကလေးဖះဘက်ကိုမောင်းနေခိုင်းလိုက်ပါလိမ့်။ဖះကိုရောက်တော့ရထားလုံးပေါ်ကနေဆင်းပြီးရင်းမြင်းတော်ဘုံတက်ခဲ့ပါလိမ့်။မမများတွေကိုလည်းအရိပ်ရတဲ့တနေရာမှာခဏအနားယူခိုင်းလိုက်ပါလိမ့်။ပြီးတော့မှဖះဝေးပြူကြတယ်။မမများတွေကဖះတော်ကောင်းကောင်းဝေးမပြူနိုင်ဘူး။ရှယ်လီဝေးပြူတာကိုစောင့်ကြည့်လို့နေပါလိမ့်။ရှယ်လီကဖះဝေးပြူပြီးရတော့မမများတွေကဘလို့ဖြစ်ရတာလဲ။ကိုထင်းကျော်သေးတာ၃ရက်ရှိပြီ။လွန်ခဲ့တဲ့ရက်ကမှဖះရှိမှကိုထင်းကျော်ကိုတွေ့လိုက်တယ်ဆိုတော့ကိုထင်းကျော်ရဲ့ဝိညာဉ်များလာလို့မေးတဲ့အခါရှယ်လီကစကားစဖြတ်ပါလိမ့်။မဖြစ်နိုင်ပါဘူး။သူလူမှားတာဖြစ်မှာပါ။ဒါမှမဟုတ်ကျမတို့ကိုလှုပ်ချက်ပြီးတော့ပြောတာဖြစ်မှာပါ။သူ့ရဲ့စကားကိုမယုံဘူး။ဒီမှမြတ်ကိုယောဂါကိုကိုသိပါ။လူတကာပြောတဲ့စကားကိုနားယောင်ပြီးတော့စိတ်ထိခိုက်နေမယ်ဆိုရင်အသက်တိုးလိမ့်မယ်လို့ပြောတယ်။မမြတ်လည်းခေါင်းကိုခါရမ်းပြီးတော့ကျမတို့မကောင်းမှုလုပ်တာတွေကျမတို့မှအပြစ်ရှိတယ်။အပြစ်ရှိတဲ့လူကစိတ်မထိခိုက်ပဲနေရမှာလား။မနှက်ဖြန်ဆိုရင်တော့ရေတွင်းဟောင်းကိုဆဲကြမယ်ဆို။ရှည်ရင်းပြတ်ထဲမှာကိုထင်ကျော်ရဲ့အလောင်းကိုတွေ့ရင်ကျမတို့ဘလို့ရှင်းကြမလဲလို့မေးပါတယ်။ရှယ်လီကမမြနယ်လက်ကိုဆုပ်ကင်ပြီးလာမဲ့ဘေးပြေးတွေ့ရုံပဲရှိတာပေါ့ကိုထင်ကျော်တိတ်ဆုံးရတာကျမတို့နဲ့မဆိုင်ကြအောင်ညှင်းဆိုင်ရမှာပေါ့ရှင်လည်းပဲဟန်ဆောင်ပန်ဆောင်ပြီးတော့ဝမ်းထဲကြောင့်ငိုကြွေးပြရမှာပေါ့ကိုရဲ့ယောက်ျားသိရင်မငိုတဲ့မိမမရှိဘူးနော်ရှင်ကဖွက်ဖွက်နဲ့နဲ့ပြောပြီးတော့မှငိုရအောင်ပဲကျမတို့ပြီးရဖို့တော့လိုတယ်ပြီးရမှုမရှိရင်ကျမတို့အမှုပတ်နေလိမ့်မယ်လို့ပြောတဲ့အခါမမြတွေကကျမတို့ရဲ့နှစ်အိမ်ကျော်မှာရှိတဲ့ငွေတို့ချီစားတဲ့အဖွားကြီးကိုရှင်းမနေပြီလားကျမတို့ကိုထင်ကျော်ရဲ့အလောင်းကိုတွန်းလဲနဲ့တင်သွားတာအဖွားကြီးသိတယ်ပလိတ်ကိုအဖွားကြီးဘက်ကနေတတ်သိထွက်ဆိုရင်ဘလို့လုပ်မလဲလို့မမြတ်တော့ရှယ်လီကဂယုဆိုင်ဟာမရှိပဲအဖွားကြီးတွေ့တာကကော်ဇော်အနီအုပ်ထားတဲ့လက်ကိုတွေ့တာပါကော်ဇော်အောက်မှာတော့ကိုထင်ကျော်ရဲ့အလောင်းရှိတယ်ဆိုတာသူဘလို့လုပ်ပြီးတော့ပြောနိုင်ပါလဲနောက်ဆုံးပလိတ်ကကျမတို့ကိုတန်တရားရှိရင်လည်းရှိနိုင်တာပေါ့ကျမတို့တန်တရာအကျိုးစားကိုခံစားရနိုင်ပါလိမ့်။ရှင်ဘာဖြစ်လို့စိတ်ရှုပ်စရာတွေတွေးနေရတာလဲ။ကျမတို့နှစ်ယောက်အိမ်မပြန်မဲနဲ့ဓာတ်ရှင်တော့ကြည့်ရင်ကောင်းမယ်လို့ပြောတော့မမြနယ်ကခေါင်းခါရဲပါလိမ့်။ကျမအိမ်ကိုဝဲပြန်ခြင်းနဲ့ဘယ်ဟုတ်မှမသွားခြင်းဘူး။ဘာမှလည်းမစားခြင်းဘူးလို့ညှင်းဆန်ပါလိမ့်။ရှယ်လီလည်းမမြနယ်ကိုမတိုက်တွန်းတော့ဘဲနဲ့အိမ်ကိုပြန်လာခဲ့ကြပါလိမ့်။အပြန်လမ်းတစ်လျှောက်လုံးအတွေးကိုစီနဲ့လိုက်ပါလာကြပြီ။မမြနယ်ကတော့ရှယ်လီအလိုကျလူသက်မှုကျွတ်လို့မိတာကိုနောင်နာရတလို့ဖြစ်နေပါလေ။ဖခင်ကြီးရဲ့စကားကိုနားမထောင်ပဲကိုထင်းကျော့သဘောအတိုင်းမကိုလန်းကသုံးထက်တိုက်ကြီးကိုရောင်းချခံလိုက်ရင်ပြီးတာပဲ။ဒါဆိုရင်တော့အခုလိုလူတန်းမှုနဲ့ပတ်သက်လို့တအုံနှွေးနှွေးစိတ်ဆင်းရဲစရာမလိုတော့ဘူးလို့တွေးနေမိပါလေ။မမြနွေဟာအိမ်ကိုပြန်ရောက်ပြီးမဲ့ရက်ွက်လူကြီးရဲ့စကားကိုနားထဲမှာကြားရောက်နေတယ်။မနှက်ဖြန်ရေတွင်းပြက်ကိုစားပြီးတော့ဆဲတော့မယ်။ဒါဆိုရင်ရေတွင်းပြက်ထဲမှာကိုထင်းကျော့ရဲ့အလောင်းကြီးကိုတွေ့တော့မယ်။တွေးလေရင်ထိတ်လေဖြစ်ပြီးတော့နေမထိထိုင်မသာဖြစ်နေပါလေ။ရှယ်လီကတော့ထိတ်လန့်တော်လုံးမှမရှိပဲညနေခင်းရေမိုးချိုးပြီးတော့အလှတွေပြင်လာပါလေ။သူမရဲ့တကူလုံးတနက်ခါးတွေမှုန်နေအောင်လိမ့်ထားပြီးခေါင်းမှလည်းနှင်းစီပန်းတစ်ပွင့်ကိုပန်ထားပါလေ။မမြနယ်ကမကြာခဏနေထိုင်မကောင်းဖြစ်တဲ့အတွက်ရှယ်လီရဲ့ကြောင်းကိစ္စတွေအားလုံးနားထားရပါလေ။သူတို့နှစ်ယောက်ဒီအပိုင်းအတွင်းမှာအဲ့ဒူစားဒူနေထိုင်ကြတဲ့အတွက်ညီမတွေလိုမျိုးခင်မင်ရင်းနှီးနေပါပြီ။ဒါကြောင့်မှိုင်းတွေ့ငင်းနေတဲ့မမြနယ်ရဲ့ပခုံးကိုဖတ်ပြီးဘာဖြစ်လို့မဖြစ်သေးတာတွေကိုကြိုပြီးတော့တွေးနေရတာလဲတကယ်တော့လောကမှာကြုံတွေ့ရတဲ့စိုးရိမ်တော့ကတွေကလက်တွေ့မှာဖြစ်မလာတာများတယ်ဒါကြောင့်ကြိုပြီးတော့စိုးရိမ်နေတာကို့အတွက်အရှုံးနေပါပဲလို့ပြောတယ်ကြိုတွေးပြီးတော့စိုးရိမ်နေတာမဟုတ်ဘူးရှယ်လီရဲ့မနှက်ဖြန်တကယ်ဖြစ်လာတော့မှလေးလို့ပြောတော့ရှယ်လီကမမြနယ်ကိုဖတ်ပြီးရှယ်လီရတဲ့သဖင်လေးကိုစော်ကစားလိုက်ပါတယ်ပြီးတော့တကယ်ဖြစ်လာတော့လဲရင်ဆိုင်ကြတာပေါ့ကွယ်လို့တီးတူပြောလိုက်တယ်အိညာကမမြနယ်ဟာညစာလုံးဝမစားပဲအိပ်ရဝင်ခဲ့ပါလိမ့်။နောက်တတိမနက်ကိုခြောက်တာနဲ့ပထင်းပေါက်ကိုသွားပြီးရေတွင်းပြက်ကိုကြည့်နေပါလိမ့်။ရှယ်လီနိုးလာတော့အောက်ထပ်မှာသူတို့နှစ်ယောက်အတွက်ထမင်းနဲ့ဝတ်ဥချောင်းကျော်ကိုသွားကြော်တယ်။ပြီးတော့ပကန်းနှစ်ချက်ထဲမှာဇွန်နှစ်ချောင်းတက်ပြီးအိမ်ပေါ်ထပ်ကိုတက်ခဲ့ပါလိမ့်။ဒီအချိန်မှာပဲပထင်းပေါက်ကနေအော်လိုက်တဲ့မမြနယ်ရဲ့အသံကိုကြားရပါလိမ့်။ရှယ်လီရေရေတွင်းပြက်ကိုလူတွေရောက်နေပြီ။ရေတွင်းကိုဆဲတော့မယ်ထင်တယ်။ဒုက္ခပါပဲလို့ပြောတော့ရှယ်လီလည်းပထင်းပေါက်ကနေပြေးကြည့်တဲ့အခါရေတွင်းပြက်မှာလူတွေဝိုင်းအောင်နေအောင်တွေ့ရတယ်။လူအုပ်ထဲကတယောက်ကရေတွင်းပြက်ထဲကိုဝလုံးနဲ့ထိုးဆော့နေတာတွေ့ရတယ်။
ဝလုံးကင်ထားသူကိုကြည့်ပြီးတော့ရေတွင်းနဲ့ဝလုံးနဲ့ထိုးနေပြီးကိုထင်ကျော်ရဲ့အလောင်းကြီးကိုတွေ့တော့မယ်ဘလို့လောက်ကြမလဲလို့ပြောတော့ရှယ်လီလည်းရုတ်တရက်အကြမ်းရခတ်သွားတယ်ရေတွင်းပြတ်ထဲကိုဝလုံးနဲ့ထိုးနေတဲ့သူကအနီးနားလူတွေကိုလှည့်ပြီးတစုံတစ်ခုပြောနေပုံရတယ်နောက်ပြီးတော့လူတွေရေတွင်းပြတ်ထဲကိုပြန်လူငုံကြည့်ကြတယ်သူတို့နှစ်ယောက်အတွက်ထိတ်လန့်စရာအလွန်ကောင်းတဲ့အခြေအနေကိုရောက်နေပါပြီမမရတယ်လေရှယ်လီရဲ့ပခုံးလှုပ်ရမ်းပြီးတော့ဘလို့လောက်ကြမလဲဘလို့လောက်ကြမလဲရှယ်လီရဲ့ကျမတို့ဘလို့လောက်မှာလဲကြံစားမအောင်လို့ပြောတယ်ရှယ်လီလည်းအံအောင်ကြိတ်ပြီးတော့လာမဲ့ဘေးပြေးတွေ့ဖို့ပဲရှိတယ်ကျမတို့ရေတွင်းပြက်ကိုအရဲဆုံပြီးတော့သွားကြည့်ရအောင်လို့ပြောတယ်မမရတယ်ဟာကြောက်လဲကြောက်အခြေအနေမှန်အောင်လဲသိချင်တာကြောင့်တုံတုံရင်ရင်နဲ့လိုက်လာခဲ့ပါတယ်ရှယ်လီကရေတွင်းပြက်ကိုမရောက်မီမမရတယ်ကိုလက်မကြည့်ပဲလေတန်တီးတို့နဲ့ဟိုမှတွေ့လားကျမတို့လူတွေအားလုံးစောင့်ကြည့်နေကြတယ်။အိန္ဒြေရရနေစမှာလို့ပြောတယ်။သူတို့နှစ်ယောက်ကရုပ်ရည်ချောမောလှပါပြီးတင်းထွားထွားရင်ကားကားမို့လို့ယောက်ျားတွေကအားလုံးငေးမောကြည့်နေကြပါရီ။ရှယ်လီကလူအုပ်ထဲကိုတိုးဝင်သွားပြီးစဆုတဲ့ဟန်နဲ့ရေတွင်းပြက်မှာဘာတွေ့လို့လဲလို့မေးမြန်းပါရီ။လူအုပ်ထဲကယောက်ျားတစ်ယောက်ကကျုပ်တို့ရေတွင်းပြက်ဖော်မလို့ပါ။ကျုပ်တို့ရဲ့တငယ်ချင်းဖိုးတာကရေတွင်းပြက်ထဲမှာအပုံနဲ့ထွက်တယ်ဆိုလို့ဝလုံးနဲ့ထိုးကြည့်နေရလို့ပြောတယ်။သူ့ရဲ့စကားကြောင့်မမြနွယ်ရဲ့မျက်နှာကွက်ခဲပြတ်သွားပါလေ။အဲဒီတော့ဘာတွေ့လဲလို့မမြနေရခါအဲဒီလူကခေါင်းကိုခါရမိ။လောလောဆယ်တော့ဘာမှမတွေ့ပါဘူး။ကြောက်ထင်တော့ရေတွင်းကိုအသုံးမပြုတာကြလို့အနံတမျိုးဖြစ်နေတာပါလို့ပြောတယ်။ဒီအခါမှာဖိုးတာဆိုတဲ့လူကခေါင်းကိုခါရမိ။ကြောက်ကတော့အပုံနဲ့လိုပဲထင်တယ်။ဒါကြောင့်ရေတွင်းပြက်ထဲကိုကြောက်ကိုယ်တိုင်ဆင်းပြီးတော့ကြည့်ကျင်တယ်လို့ပြောတော့မမြနွယ်လည်းခြေမကင်မိလက်မကင်မိဖြစ်ကရှင်ဆင်းကြည့်မယ်ဟုတ်လားလို့အထိတ်တလန့်နဲ့ပြောတယ်။ရှယ်လီကတော့ဟမ်းမပြပဲရေတွင်းပြက်ထဲကိုလူဆင်းလို့လွယ်လို့လားရှင်လို့မေးလိုက်ပါရင်ဖိုးတာကလည်းခေါင်းဝင်နေပြီလွယ်တာပေါ့ဗျာရေတွင်းပြက်ရဲ့နံရံမှာတန်ခွင်းတွေရိုက်ထားတာတွေ့တယ်မို့လားတန်ခွင်းတွေကိုရိုက်ထားတာရေတွင်းပြက်ထဲကိုအလွယ်တကူဆင်းလို့ရအောင်လို့လေကလေးသဘောလုပ်ထားတာဗျာလို့ပြောတယ်မမြွယ်လည်းရေတွင်းပြက်ရဲ့နံရံကိုကုန်းကြည့်လိုက်တော့ဖိုးတာပြောသလိုနံရံမှာတန်ခွင်းတွေရိုက်ထားတာကိုမြင်ရပါတယ်ဒီတန်ခွင်းတွေကိုနင်းပြီးတော့ဆင်းသွားရင်ရေတွင်းပြက်ထဲကိုအလွယ်တကူရောက်နိုင်ပါတယ်ရှယ်လီပြက်ထဲကိုရောက်ပြီဆိုရင်တော့ကိုထင်ကျော်ရဲ့အလောင်းကြီးကိုတွေ့ပြီပေါ့ရှယ်လီကမမြွယ်ရဲ့အခြေအနေကိုရေးစားမိလို့လက်တို့ပြီးလူအုပ်ထဲကနေခေါ်လာခဲ့ပါတယ်အိမ်ုံပြန်ရောက်တဲ့အခါမမြွယ်ကအခြေအနေကတော့တဖြည်းဖြည်းစိုးဝါလာပြီဘလို့လောက်ကြမတော့လို့မေးမြန်းလိုက်လေသူတို့စဉ်းကြည့်ရင်လူရုပ်မာရဲ့အလောင်းကိုတွေ့မယ်တွေ့ပြီဆိုရင်ပလိတ်ကိုအကြောင်းကြမယ်ပလိတ်ကကျမတို့ကိုဆင်းမေးမယ်လေဒါပါပဲဒါတွေဟာအမှန်တကယ်ရင်ဆိုင်ရမယ့်အကြောင်းတွေလေအမှန်တွေကိုရှင်းလက်ခံနိုင်ရင်ရှင်ထဲမှာနည်းနည်းတော့ပေါက်သွားလိမ့်မယ်လို့ပြောတယ်။ပလိတ်တွေကကျမတို့မယုံသင်တာဖြစ်ပြီးတော့မရရအောင်စင်မင်းရင်ဘယ်နဲ့လုပ်မလဲလို့မေးမြန်းတော့ရှယ်လီကမေးရမှာပလိတ်အလုပ်ဖြေရမှာကျမတို့အလုပ်နှစ်ဖက်စလုံးကကိုတာဝန်ကိုလုပ်နေရပဲပလိတ်မေးတိုင်းကျမတို့ကမဟုတ်ဘူးလို့ညင်းရမယ်။အရေးကြီးဆုံးကတော့ပလိတ်တွေရဲ့မေးခွန်းအောင်မှာအားရပြီးအမှန်တွေကိုဝန်ခံလိုက်မိပါပဲ။ဒါဆိုရင်တော့ကျမတို့ရဲ့ဘဝဆုံးပြီ။ထောင်ထဲမှာနှစ်ပေါင်းများစွာအချိန်ကုန်သွားလိမ့်မယ်။ရှင်ရဲ့စိတ်ကိုရှင်နိုင်အောင်လို့ထိမ့်မို့ပဲလိုတယ်လို့ပြောပါတယ်။မမြွယ်လည်းအလွန်စိတ်ပြတ်တဲ့မူရနဲ့ကျမမှားတယ်။ရှင်ရဲ့စကားတွေကိုနားထောင်မိတာမှားတယ်။ကျမတို့မကောင်းမှုမလုပ်ဘူးဆိုရင်အခုလိုစိတ်ဆင်းရဲရမှာမဟုတ်ဘူးလို့ပြောလိုက်ရာရှယ်လီကပခုံးတုံပြီးကိုယောက်ျားသူများမိန်းမတွေနဲ့ပျော်ပါနေတာရှင်စိတ်မဆင်းရဲဘူးလား။မကိုလန်းကသုံးထပ်အင်ကြီးကိုမယောင်းရလို့ကြွဲရိုက်နှွားရိုက်ရိုက်တာရှင်စိတ်မနာဘူးလား။ရှင်ရဲ့နှလုံးရောဂါထနေချိန်မှာအတက်ကယ်ဆေးကိုကြမ်းမြေမို့ပြစ်ပေါက်ခဲ့တာဘာတူလဲရှင်းရင်နောက်ဆုံးအချိန်လေးမှာတော့ရှင်းကိုကျင်နာခဲ့လို့လားလို့ပြောတော့မမြနွေဟာရှင်းနာစရာအတိတ်စကြောင်းတွေကိုမျက်လုံးထဲမှာဓာတ်ရှင်ပြသလိုပြန်မြင်လာပါ रे ဒါကြောင့်ဒေါသတကြီးနဲ့အံအောင်တင်းတင်းကျိပ်ပြီးကောင်းပြီဒီကောင်ကြီးကိုတတ်လိုက်ရလို့ကျမနောင်နာမရဘူးဘလို့အပြစ်ဒဏ်ပဲကြကျမခံယူမယ်လို့အော်ဟစ်လိုက်ပါ रे ရှယ်လီလည်းသဘောကျဟန်နဲ့မမြနွေကိုကြည့်ပြီးရှင်းအမှန်တွေကိုမြင်တက်သွားပြီကျမတို့ရေတွင်းပြက်ကိုပဲစောင့်ကြည့်နေရအောင်လို့ပြောတယ်။မမြနွေတို့ရေတွင်းပြက်ကိုတစ်ချိန်လုံးစောင့်ကြည့်နေရင်ကနေရင်ခုန်ရမယ့်အချိန်ကိုရောက်လာပါတယ်။ဖိုးတာဆိုတဲ့လူကပစိုးကိုကတောင်းမြောင်နေအောင်ချက်ပြီးရေတွင်းပြက်ထဲကိုဆင်းသွားတယ်။မမြနွေဟာဒီမြင်ကွင်းကိုကြည့်ပြီးတော့အားရင်ချိနေတယ်လို့ဖြစ်ပြီးရှယ်လီရဲ့ပခုံးကိုမိထားလိုက်ရပါတယ်။ရှယ်လီကလည်းအနီးမှာရှိတဲ့နှလုံးစေးကိုယူပြီးမမြနွေကိုကြိုတိုက်ထားလိုက်တယ်။ခဏကြာတော့ရေတွင်းပြက်ထဲကနေဖိုးတာဆိုတဲ့လူပြန်တက်လာပါတယ်။ရှယ်လီကဖိုးတာပြန်တက်လာပြီလို့တိုးတိုးလေးပြောတယ်။မမြနွယ်လည်းကြောက်ပေမဲ့မကြည့်ပဲမနေနိုင်တော့ဘူး။ရေတွင်းပြက်ရှိအောင်ကမန်းကနဲလှမ်းကြည့်တော့ဖိုးတာဆိုတဲ့လူဟာရေတွင်းပေါင်မို့ပြန်တက်လာတယ်။လ
ူတွေအားလုံးကလည်းဖိုးတာရဲ့အနီမှာဝိုင်းအောင်နေတယ်။ဖိုးတာကရှင်တွင်းပြတ်အနီမှာရပ်ပြီးဝိုင်းအောင်နေတဲ့လူတွေကိုရှင်းလင်းပြနေတယ်။ရှယ်လီကမျက်မှောင်ကျုံပြီးတဲ့နောက်ကျမတို့ကန်ကောင်းနေကိုထင်ကြော့ရဲ့အလောင်းတွေ့သွားပုံမရဘူး။အတော်လေးထူးဆန်းတာပဲလို့ပြောတော့မမရွယ်ကဟုတ်တယ်။ဖိုးတာဆိုတဲ့လူဟာကိုထင်ကြော့ရဲ့အလောင်းမတွေ့ရဘူးထင်တယ်။ရေတွင်းပြတ်ထဲမှာရေတွေများနေလို့များလား။ကိုထင်ကြော့ရဲ့အလောင်းကြီးရေတွင်းပြည့်ရဲ့အောက်ကိုရောက်နေလို့လားလို့တွတ်တွတ်ရေရွတ်ပါတယ်။ရှယ်လီလည်းခေါင်းကိုခါရမ်းပြီးတော့တိတ်ထူးဆန်းတာပဲ။ရေတွင်းပြည့်ထဲမှာအမိုက်တွေပိတ်ဆို့နေလို့ရေတွေအများကြီးရှိပုံမရဘူး။ကိုထင်ကျော်ရဲ့အလောင်းပျောက်သွားတာမယုံနိုင်လောက်အောင်ပါပဲလို့ပြောတော့မမြန်ွယ်လည်းတစုံတစ်ခုကိုတွေးပြီးအထိတ်တလန့်နဲ့ဟမ်ကိုထင်ကျော်နာနာဘဝရောက်လို့သူ့ရဲ့အလောင်းကြီးပျောက်သွားတာများလားလို့ရေရွတ်ပြီးပဒင်းပေါက်စီကိုပြန်လျှောက်သွားပါတယ်။မမြန်ွယ်ဟာပဒင်းပေါက်ကနေရေတွင်းပြည့်စီကိုကြည့်ပါတယ်။ရှင်ရင်းပြတ်မှာတော့လူတွေမရှိကြတော့ပါဘူး။ဒါကြောင့်မဲ channel ကိုအကြည့်ရောက်သွားတော့သူမရဲ့ channel ကအဝတ်တန်းပေါ်မှာမြင်လိုက်ရတဲ့အရာကြောင့်အောင်မလေးလို့ဩပြီးကျမ်းမြင့်မော်ခွေခောက်လဲကျသွားတယ်။ရှယ်လီကမမရနယ်ကိုစိုးရိမ်တကြီးပွေဖက်လိုက်ပြီးပဒင်းပေါက်ကနေ channel ကိုကြည့်လိုက်တော့အလွန်ထိတ်လန့်အံ့ဩဖော်ရမြင်ကွင်းကိုတွေ့ရပါတယ်။ခြံဝင်းထဲအဝတ်တန်းပေါ်မှာကော်စောအနီကြီးကိုလှမ်းနာတာတွေ့ရတယ်။ဒီကော်စောအနီကြီးကကိုထင်းကျော်ရဲ့အလောင်းမှာသူတို့အုပ်ပေးလိုက်တာပါ။ကော်စောအနီကြီးကရှယ်ရင်းပြတ်ထဲကနေဘလူးများ channel ကိုရောက်လာတာလဲဆိုပြီးတော့ရှယ်ဒီလဲကော်စောအနီကြီးကိုကြည်ကအန်ကိုကြိတ်လိုက်ပါတယ်။ငါတို့ရဲ့လောက်ရောက်ကိုတယောက်ယောက်တွေးသွားပြီလို့တီတိုပြောခဲ့ပါတယ်။မမြန်ွေကိုတော့ကလားဆရာဝန်ကြီးကလာရောက်ကြည့်ရှုပြီးတောက်ဆေးတွေပေးပါတယ်။ဆေးတလုံးနဲ့ထိုးပေးပြီးတဲ့နောက်လူနာကိုအတက်နိုင်ဆုံးစိတ်ချမ်းသာအောင်ထားဖို့အတွက်မှာပါတယ်။နောက်ထပ်တစ်ချိန်ယောဂပြင်းပြင်းထန်ထန်ဖြစ်ရင်တော့အသက်အန္တရာယ်စိုးရိမ်ရတယ်လို့ပြောတယ်။ကလားဆရာဝန်ကြီးပြန်သွားတော့မှရှယ်လီကမမရနယ်ကိုစေးတိုက်ရင်နဲ့ကိုစိတ်ကိုထိမပေါ်မမရနယ်ရဲ့နောက်တစ်ချိန်နှလုံးရောဂါပြင်းပြင်းထန်ထန်ဖြစ်ရင်တော့စိုးရင်ရတယ်လို့ဆရာဝန်ကြီးကပြောကြောင်းသတိပေးလိုက်ရာမမရနယ်ကအရေးမထားပဲကျမရဲ့ယောဂါအရေးမကြီးပါဘူးရှင်ခြံထဲကိုဘာကြောင့်ကော်စောနေကြီးကရောက်နေရတာလဲလို့မေးတယ်ဒီတော့ရှယ်လီကကျမတို့ရဲ့လောက်ရောက်ကိုတရားယောဂါမြင်သွားပုံရတယ်အဲဒီလူကခြံထဲမှာကော်စောနေကိုလာထားသွားတာပဲချင်းချောက်ပြီးတော့ဝင်ညှစ်ချင်ပုံရတယ်လို့ပြောလိုက်ရာမမရနယ်ကဖြစ်နိုင်တယ်ဒီလူဘယ်သူလဲဆိုတော့အချိန်တိုင်ပေါ်လာလိမ့်မယ်ဒါမှမဟုတ်ကိုထင်းကျော်ကိုတိုင်းနာနာဘဝဖြစ်ပြီးတော့ကျမတို့ကို၆နှစ်နာရောမဖြစ်နိုင်ဘူးလား तू ဟာနာနာဘဝဖြစ်ပြီးတော့ရေတွင်းပြတ်ထဲကနေထွက်သွားတာဖြစ်နိုင်တယ်လို့ပြောလိုက်ရာရှယ်ဒီကခေါင်းခါရမ်းပြီးနာနာဘဝတရေတစီဆိုတာကျမမယုံဘူးသေချာတာတခုကတော့ तू သေသွားပြီလို့ပြောတယ်မမရွယ်ကတော့လက်ခံမရှိပဲဒါဆိုရင် तू ကဘာဖြစ်လို့ရေတွင်းပြတ်ထဲမှာမရှိတော့တာလဲကျမတို့ရဲ့ channel ကိုသူ့ရဲ့အလောင်းအုပ်ထားတဲ့ကော်ဇော်နီကဘာလို့ရောက်လာတာလဲကျမတို့သူ့ရဲ့အလောင်းကိုရှာရမယ်လို့ပြောလိုက်ရာရှယ်လီကခေါင်းကိုတွင်းတွင်းခါပါတယ်အလောင်းဘယ်မှာရှိတယ်လဲဆိုတာကျမတို့ဘယ်နဲ့သိမှာလဲဒီလိုလုပ်ရင်ပလိတ်တွေကတန်တရားဝင်သွားမှာပေါ့လို့ပြောတော့မမရွယ်ကထိတ်လန့်တောင်းလို့ပြီး तू မသိဘဲနဲ့ပြန်ပေါ်လာရင်ဘယ်လိုလုပ်မလဲလို့မေးမြန်းပါတယ်အထိတ်ပဲမရှိရရင်တွေးမနေနဲ့သူ့ကိုကျမကိုယ်တိုင်ဓာတ်နဲ့ထိုးခဲ့တာပဲရှင်ကိုယ်တိုင်လည်းမြင်ခဲ့တာပဲမဟုတ်တာတွေကိုတွေးမနေပါနဲ့လို့ပြောပြီးမဲ့မမရွယ်ကတော့အရာရာစိုးရင်ထိတ်လန့်ဟန်နေရှိနေတော့မှာပဲနောက်တနေ့ညနေမမရွယ်ရေချိုးပြီးတဲ့အချိန်မှာအလွန်ထိတ်လန့်တုံလုပ်ဖွယ်ရာဖြစ်နေကြောင်းရပြန်နေရေချိုးခန်းတစ်ခါကိုပိတ်ပြီးတော့ရေဟိုတဝါကြီးချိုးပြီးခန္ဓာကိုယ်ကိုစက်ပြတိုက်ရင်နဲ့ရေချိုးခန်းနေရာမှာသွေးနဲ့ရေထားတဲ့စာများကိုမြင်လိုက်ရပါတယ်စာအုပ်ဖတ်ပြီးတော့ငဲတန်ပေါင်းအော်ဟစ်လိုက်မိတယ်မမရွယ်ရဲ့အတန်းကြောင့်ရေချိုးခန်းဝါကိုရှယ်လီရောက်လာပြီးတကားကိုတဒုံဒုံထုရိုက်ပြီးတော့ခေါ်ပါတယ်မမရွယ်လည်းနောက်ဆုံးကြံနေတဲ့အားတွေကိုစူးစီးပြီးတော့တကားချက်ကိုဖွင့်လိုက်ပါတယ်။တကားဖွင့်ပြီးရတဲ့မမရွယ်ရဲ့ခန္ဓာကိုယ်ဟာရှယ်လီရဲ့ရင်ခွင်ထဲကိုပြိုလဲကျသွားတယ်။ဘာဖြစ်တာလဲမမရွယ်။ဘာဖြစ်တာလဲပြောစမ်းမလို့မေးတယ်။မမရွယ်ကရှင်ပတ်ထဲမှာအောင့်နေလို့ရှယ်လီရဲ့အမေကိုနှုတ်ကမှဖြေနိုင်မယ်။ပဒင်းပေါက်မှန်ကိုလက်ညှိုးညွန်ပြလိုက်ပါတယ်။ငါအသက်ကိုရရဆက်ဆက်လှုပ်ကြံနေမိမယုတ်။ငါနာနာဘဝဖြစ်ပြီးမင်းစီကိုပြန်လာပြီဆိုတဲ့သွေးနဲ့ရည်ထားတဲ့စာတွေကိုရှယ်လီကအနီးကပ်ကြည့်ပြီးမှန်အောင်လက်နဲ့တွေးကြည့်ပါရင်ပဒင်းပေါက်တကားချက်ကိုတွန်းကြည့်တော့လေတကားအလွယ်တကူပွင့်သွားပါရင်ပဒင်းပေါက်ကိုအပြင်ကနေဖွင့်ပြီးတော့ရေးသွားတာပဲနာနာဘဝမှဖြစ်နိုင်ပါဘူးငါတို့ကိုချင်းချောက်တဲ့လူတယောက်အမှန်တကယ်ရှိနေပြီ तू ဟာဘသူဖြစ်နိုင်ပါလဲငါတို့ရဲ့အိမ်ကြီးချင်းတွေကတယောက်ယောက်ဖြစ်လိမ့်မယ်ထင်တယ်လို့ပြောတော့မမြနယ်လည်းရှယ်လီကိုစကားမတုတ်ပြန်နိုင်ပဲအမောဖောက်နေပါရင်ရှယ်လီကမမြနယ်ရဲ့နှလုံးစိတ်ကိုအပြေးလောသွားယူပြီးတော့တိုက်လိုက်ရတယ်သူတို့နှစ်ယောက်အတူတူနေတာနေရကြာရှိလာတော့မမရွယ်ပေါ်ညီအမအရင်လိုမျိုးတန်ရုံးစင်ဖြစ်လာမိပါတယ်
ရှယ်လီကမမနွယ်ကိုကြည့်ပြီးမတိမတာတပြင်းချလိုက်မိပါရီ။ရှင်ထဲမှာလည်းဂယုဏစိတ်တွေဖြစ်ပေါ်နေပါရီ။ဒီနောက်ပဒင်းပေါက်ကစာတွေကိုစက်ပြနဲ့ဖြတ်ပြီးမမနွယ်ကိုတွဲကအိတ်ခမ်းထဲကိုခေါ်ခဲ့ပါရီ။ဒီညမှာတော့မမနွယ်တယောက်ဆေးတောက်ပြီးအိတ်လို့နှင်းနှင်းချက်ချက်အိတ်ပျော်နိုင်ရှာပါရီ။နောက်တစ်နေ့မနက်မှာမမနွယ်ကမကြုံစဘူးလန်လန်ဆဆန်းဖြစ်နေပါရီ။ရှယ်လီရဲ့ကျေးဇူးကြောင့်ညာတော့ကနှင်းနှင်းချက်ချက်အိတ်ပျော်နိုင်လို့ဖြစ်မယ်။အဝေးစားလေးပြီးရင်တော့ကျမဈေးသွားမယ်လို့ပြောတယ်။အရင်ရက်တွေတုန်းကတော့သူတို့နှစ်ယောက်အိမ်မှာရှိတဲ့ငချောင်းငချမ်းနဲ့ငါတက်တာတွေကိုသာစားတော့ပြီးတော့နေခဲ့တယ်။ရှယ်ဒီလည်းရွှေလန်းတက်ကြွနေတဲ့မမနွယ်ကိုကြည့်ကရှင်သွားချင်သွားလေကျမတို့နေတိုင်းငရမ်းချောင်းဖုံးနဲ့နှစ်ပါးသွားနေရတယ်။ဈေးထဲမှာဘဲဦးနဲ့ဟင်းသီးရင်ရွက်တွေဝယ်ခဲ့ဦး။ငရမ်းရရင်လည်းဝယ်ခဲ့။ရှင်းကိုစံပြုတ်လို့ကြွေးချင်လို့လို့ပြောတော့မမနွယ်ကရှယ်ဒီကိုပြုံးကြည့်လိုက်ပြီးကနန်းရရင်လည်းဝယ်ခဲ့မယ်။ရှင်ကကနန်းချစ်စားဟင်းကြိုက်တယ်ဆိုလို့ပြောတော့ရှယ်ဒီလည်းသဘောချဟန်နဲ့ကောင်းကြိတ်ပြပါရီ။မမနွယ်ကရထားလုံးစီးပြီးဈေးကိုသွားရီ။ဈေးထဲမှာဟင်းသီးဟင်းရွက်နဲ့တန်းကားတွေကိုဝယ်ပြီးတော့ဘဲဥဝယ်ဖို့အတွက်အရှိရာဈေးဆိုင်အောင်သွားရီ။ဘဲဥယူနေတော့မှာအနီးနောက်ပလိတ်တယောက်ရောက်လာပြီးကျုပ်ဥတွေလာရွေးနေပါရီ။ကျုပ်ဥယူနေတဲ့ပလိတ်ကမမြန်လောက်ပါဗျို့တာဒုကန်ရွာရေကန်ဒီမှာအလောင်းတလောင်းပေါ်လာလို့တွားကြည့်ရအောင်မယ်လို့ညင်ညူပါရီ။မမနွယ်လည်းပလိတ်ရဲ့စကားကိုကြားလိုက်ပြီးတော့ထိတ်လန့်တွန့်လှုပ်သွားရီ။သာဓုကံရွာအနီးရရေကမ်းမှာအလောင်းတွေ့တယ်ဆိုပါလားဒီအလောင်းကပျောက်ဆုံးနေတဲ့ကိုထင်ကျော်ရဲ့အလောင်းများဖြစ်နေမလားကိုထင်ကျော်ရဲ့အလောင်းကိုရေရင်းပြတ်ထရာဆဲလိုက်တဲ့လူကသာဓုကံနားမှာသွားပြီးတော့ဆုံးပြတ်တာဖြစ်နိုင်မလားငါသွားကြည့်မှဖြစ်မယ်လို့တွေးပြီးတော့အငှားကတစည်းကို900ကသာဓုကံရွာဘက်ကိုထွက်ခဲ့ပါရီရွာကိုရောက်တော့အငှားကကိုခဏဆောင်ခိုင်းပြီးရေကမ်းဘက်ကိုထွက်ခဲ့ပါရီလူအများဝိုင်းအောင်နေတာကိုတွေ့တော့မမနွယ်ရဲ့ရှင်ထဲမှာတလက်လက်တဝင်လာပါရီလူအုပ်ထဲကိုတဝင်သွားတော့လူတွေရမမနေကိုမြင်လို့နဘေးကိုရှဲသွားကြတယ်လူအဝေးရဲ့လဲမှာလူတယောက်ရဲ့အလောင်းရှိနေပြီးမမနေကတေသူရဲ့အလောင်းကိုကြည့်ကမျက်နှာရှုံ့မဲ့သွားပါတယ်တေသူကကိုထင်ကျော်မဟုတ်ပါဘူးသူမသိတဲ့ဒဇင်းတယောက်ရဲ့မျက်နှာကိုမကြည့်တော့ဘဲလူအုပ်ကြားထဲကနေပြေးထွက်ခဲ့ပါတယ်ရေကန်နဘေးကကုန်းမြင့်ပေါ်ကနေပြေးစင်းရင်းနဲ့ခြေခေါက်ပြီးတော့လဲကျသွားပါတယ်လဲနေရကနေပြန်ထဖို့အတွက်ကြိုးစားနေတော့မှသူ့ကိုလူတယောက်ကဖိတ်ကူပေးတယ်မမနေလည်းရင်မထဲမှာအောင့်ပြီးတော့နှလုံးရောဂါပြန်ထလာလို့ပတ်စံအိတ်ထဲကဆေးဘူးကိုထုတ်ဖို့အတွက်ကြိုးစားတယ်။မမနွယ်ကိုကူပေးတဲ့သူကပဲဆေးဘူးကိုရှာပြီးတော့အဖုံးဖွင့်ပေးပါတယ်။မမနွယ်လည်းဆေးတလုံးကိုတောက်ပြီးမြေပေါ်မှာခဏလောက်ထိုင်နေရတယ်။မမနွယ်အနီးမှာရှိတဲ့လူကမိန်းကလေးစိတ်လို့ရှာစရာတခုနဲ့ကြုံခဲ့ရလို့ထင်တယ်။အကူညီလို့ရင်ကျုပ်ကိုပြောပါလား။ကျုပ်ရဲ့နာမည်မျိုးမင်းလို့ခေါ်တယ်။အလို့ဆောင်ထောက်အလို့လုပ်ပါတယ်လို့ပြောတယ်။မမနွယ်လည်းအလို့ဆောင်ထောက်ဆိုလို့မျိုးမင်းကိုအားကိုးတကြီးနဲ့ကြည့်လိုက်မိပါတယ်။တက္ကလာပေါင်းပြီးကိုဝင်းကြီးနဲ့အုတ်ထုတ်ကိုခန်းခန်းငိုက်ဆောင်လာပြီးယောက်ျားပိသားတဲ့လူတစ်ယောက်ပါအားကိုးစရာကောင်းတဲ့ယောက်ျားကိုမြင်တော့သူမရဲ့ရင်ထဲကတော်တော်ချာချာမှုတွေကိုရုတ်တရက်ဖွင့်ပြောလိုက်မိတယ်လွန်ခဲ့တဲ့9ရက်လောက်ကကျမရဲ့ယောက်ျားပျောက်သွားလို့ပါဒါကြောင့်တာရုကန်ရွာဒီမှာအလောင်းတွေ့တယ်ဆိုလို့လာကြည့်တာပါဆိုတော့မမနွယ်ရဲ့စကားကြောင့်မျိုးမြင့်ဆိုတဲ့စုံထောက်ကမျက်မှောင်ကျုံပြီးခမရဲ့ယောက်ျား9ရက်လောက်ပျောက်သွားတာဘာလို့ဒီလောက်ထိစိုးရင်လဲဘာလို့တာရုကန်ရွာကိုလာကြည့်ရတာလဲခမရယောက်ျားကတခြားနေရာတစ်ခုအလဲပတ်သွားနေတာမဖြစ်နိုင်ဘူးလားလို့မေးတော့မမနွယ်ရဲ့မျက်နှာကွက်ခနဲပြတ်သွားပါတယ်။ကြာရင်တော့မျိုးမြင့်ဆိုတဲ့ဆုံထောက်တန်တရားဝင်ပြီးကိုထင်းကျော်ကိုတူးတက်တာရိမ့်မိနိုင်တယ်လို့တွေးမိတယ်။ဒါကြောင့်သူမရဲ့အမူအရာကိုပြောင်းလိုက်ပြီးဖြစ်နိုင်တယ်ရှင့်ကျမရဲ့ယောက်ျားအလဲလွန်နေရာလဲဖြစ်နိုင်ပါတယ်။ကျမစိုးရင်ကြီးသွားလို့ပါ။တွားတော့မယ်နော်ဆိုပြီးတော့မျိုးမြင့်ရဲ့အနီးကနေခက်သွက်သွက်ထွက်သွားဖို့အတွက်ပြင်လိုက်ပါတယ်။မျိုးမြင့်ကတော့မမနွယ်ရဲ့အမူအရာရုပ်တရက်ပြောင်းလဲသွားတဲ့အတွက်မျက်မှောင်ကျုပ်လိုက်ပြီးခမရဲ့လိပ်စာလေးပြောပါအောင်လို့မေးမြန်းပါတယ်မမနွယ်ကသူမရဲ့လိပ်စာကိုမပြောရင်တန်တရားဝင်မှာဆိုလို့မပြောချင်ပြောချင်နဲ့ပြောခဲ့လိုက်ပါတယ်ပြီးရင်နောက်မှာတော့မမနွယ်လည်းမျိုးမြင့်ရဲ့အနီးကနေအမြန်ဆုံးထွက်ခွာလာခဲ့ပါတော့တယ်ဟုတ်ကဲ့ပါခမရရမတ်ဇောဆိုတဲ့ဝတ္ထုဇလံအပိုင်းနှစ်ကိုတော့ဒီနေရာမှာခਿੱတရဏခွင့်ပြုပါကြံရှိနေတဲ့စသိမ်းပိုင်းကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးဆောင်မြောင်အပိနှောင်းကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရီ။ဂျေဇုအများကြီးတင်ပါတယ်ခင်ဗျာ။